ဘယ်ရရရမမလိုပဲလာနေချင်နေဆိုရင်ရောချိန်နဲ့မျှလာပြီးလာနေလို့ဆို collagen antioxidant နဲ့အခြားတန်ဖိုးကြီးအာဟာရများကပေါင်းစပ်ပါဝင်နေ facial ဟာအသင့်တော်ဆုံးပါပဲအနည်းလာပါလူပြို facial ကိုတစ်နေ့နှလုံးမှန်မှန်တောက်ပါတမူထူးခြားသောသဘာဝရဲ့အလားတစား facial zefirm စင်ဝါပရိသတ်တွေနဲ့တွေ့ရအရန်ပျော်ရဲပေါ့နော်သူတို့အနေနဲ့ကိုယ်ကိုထင်ထားလောက်အောင်ပေါ့နော်ကိုရီကိုနွနွထွရွကြိုးဆိုပေးရပေါ့ပြုံနေဝင်သွားတဲ့အချိန်မှာလဲလူအပြည့်ပေါ့ဟိုကိုနိုင်ငံလည်းမဟုတ်တဲ့သူများနိုင်ငံမှာတော့မှကိုရီကိုလာပြီးတော့နွနွထွရွကြိုးဆိုပေးရသူတို့အလုပ်တွေရှုံနေရကြတဲ့အလုပ်တွေအများကြီးဖြစ်နေရတဲ့ကြတဲ့ကနေပြီးတော့ဆိုတကယ်ပျော်ပါတယ်ရှင်ဟုတ်ကျေးဇူးတင်ပါတယ်လို့မို့လို့ယုံကြည်ပေးတဲ့အတွက်ပေါ့နော်မို့လို့ယုံကြည်ပြီးတော့အချိန်ပေးပြီးသွားကြည့်ပေးတဲ့အတွက်မို့ရကျေးဇူးအများကြီးတင်ပါတယ်ဟိုမိုးရတော်ရဲ့နာမည်အရင်ကစူးစူးဆိုးမင်းမှာအကြောင်းနာမည်ကမိုးရတော်ဆိုတာဒီအမှုပညာအလုပ်လုပ်တော့မှကွန့်ကိုပေးထားတဲ့နာမည်ပေါ့နော်နာမည်ပေးစီရမှာတယောက်နဲ့တိုင်ပင်ပြီးတော့မိုးဆိုတဲ့နာမည်လေးကမိုးအားကြီးနာမည်ပေးတဲ့အချိန်မှာမိုးဆိုတာလေးကိုပါချင်တယ်ထိတ်ဆုံးကလည်းထားမယ်ဆိုပြီးတော့ပြောပြခဲ့ပေါ့မိုးဆိုတဲ့နာမည်ကလေးကိုမိုးကဟိုမြန်နိုးလို့မိုးအမေရဲ့နာမည်လေးကိုလည်းထိတ်ဆုံးကထားကျင်လို့မိုးထားပေးခဲ့တာပါပြီးတော့မိုးလို့ပြောရဆိုလည်းမိုးအမေရဲ့နာမည်လေးလည်းဖြစ်တယ်မိုးလည်းအရန်နှစ်သက်နေတဲ့နာမည်လေးမို့လို့ပြောပြတာပါဟိုဘသူဘသူကမှလည်းအတူယူပြီးပြောတာမဟုတ်ပါဘူးမိုးရဲ့တော်ကမိုးလို့ပြောနေတာကနှောက်ရက်ဖြစ်သွားတယ်ဆိုတော့လူတွေရှိလို့ရှိရင်လည်းမိုးရဲ့တော်တောင်းပန်ပါတယ်ရှင်အရိုက်ချင်ဆုံးဆိုလို့ရှိရင်တော့ဟာတာကမွေးတော်အရိုက်ချင်ဆုံးကားပေါ့နော်မွေးတော်အခုဒီညဒရိုက်တာထူပိုင်စောဦးရောပဲမွေးတော်အပြစ်မနေလို့ရှိရင်ဟိုဖန်ဖြစ်တယ်ပေါ့နော်လူတွေအဲ့အဖွဲထဲမှာဆိုလို့ရှိရင်လည်းမွေးတော်ရှိရင်ရည်နေရတယ်လို့ပြောတယ်ဟိုကရိုက်တာဆိုလည်းလို့ဟာတာကရိုက်တဲ့ကရိုက်တာမျိုးလေးနဲ့လိုက်မယ်လို့ပြောတယ်မွေးအဲ့လိုအဲ့ဒါလေးကိုလုံးကြည့်ချင်တယ်ပေါ့နော်လုံးကြည့်ချင်နေတဲ့ကရိုက်တာလေးပါဒါပေမဲ့ဘယ်ကရိုက်တာမျိုးမဆိုကန်လန်းလို့ရှိရင်တော့မွေးစူးစမ်းပြီးလုပ်သွားမှာပါရှင်ဝန်ထမ်းစရာကောင်းတဲ့ဖြစ်ရပ်မျိုးတွေတော့ရှိပါတယ်2015လောက်ကမှ accident တစ်ခုဖြစ်ပူပါတယ်ဒါပေမဲ့အဲ့ဒီဟာကိုမကဘယ်တော့မှလည်းပြန်မတွေ့ဘူးမဘယ်တော့မှလည်းမဖြစ်ဘူးလို့လည်းတွေးထားတာပေါ့နော်ဝန်ထမ်းစရာဆိုပေမဲ့လည်းမိုးအလောက်ထိခေါင်းထဲမှာမထားရတဲ့ကိစ္စပါအခုညတစ်ခေါက်ပြန်တင်တဲ့အချိန်မှာလည်းအလုံးအမိုးတို့ဟိုနွေးထွေးအရင်တစ်ခေါက်ထပ်ပို့ပြီးတော့ကြိုဆိုပေးရတဲ့အတွက်မိုးရကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်